အဲ့ဒါအားလုံးမင်္ဂလာပါတင်းနေမှာတော့မွန်ရွာမှာမိသားစုဝင်၃ဦးအဆက်အသွယ်မရပဲပြောင်းနေတဲ့အကြောင်းဖော်ပြပေးပါမယ်စကိုင်းတိုင်းဒေသကြီးမွန်ရွာမြို့ကမိသားစုဝင်၃ဦးကတော့ကြောက်ကရွှေကိုပြူစီတွားရလမ်းမှာအဆက်အသွယ်မရပဲနှဲကြပြောင်းဆုံးနေတယ်လို့မြို့ကနေစီကသိရပါတယ်ပြောင်းဆုံးနေတဲ့မိသားစုဝင်၃ဦးကတော့မွန်ရွာမြို့မှာနေထိုင်ကြပြီးတော့ကရင်ငယ်လေးရဲ့ကျမ်းမာရေးကိစ္စကြောင့
ဆယ်လီမာရှိရနေ့ညအထိဆက်သွယ်လို့မရဘဲနဲ့ပျောက်နေတယ်လို့သိရပါတယ်။ကလေးလေးကနှလုံးရောဂါရှိတော့တခုခုဖြစ်သွားမှာဆိုရင်လည်းလက်နဲ့ပြတာတွေလက်နဲ့ကြီးတာတွေနဲ့ဆိုရင်လမ်းဖြတ်ပြီးနှလုံးဖောက်သွားရင်လမ်းမှာစီကံနဲ့ရှိတာမဟုတ်ဘူးဆက်သွယ်မှုဧရိယာပြင်ပလို့မအောင်ပဲစပိတ်ထားတယ်ပဲပြောနေတော့တော်တော်စိတ်ပူနေကြတယ်။သူတို့မိသားစုဝင်တွေကတော့လိုက်သွားရှာဖို့စီစဉ်နေကြတယ်လို့ပျောက်ဆုံးသွားတဲ့မိသားစုဝင်တွေနဲ့နှိဆက်သူကဆိုပါတယ်ပြောင်းဆောင်နေတဲ့မိသားစုဝင်၃ဦးတည်းကကလေးငယ်လေးကတော့နှလုံးရောဂါရှိနေတာကြောင့်ရက်ချပြီးတော့အစေးကန်းကိုအမြဲပြတာနေရသလိုနှလုံးဆေးရည်လည်းတောင့်နေရတာကြောင့်အခုလိုနှစ်ရက်ကြာတဲ့အထိအဆက်အသွယ်ပြတ်တောက်နေတာကြောင့်သက်ဆိုင်ရာမိသားစုဝင်တွေကစိုးရိမ်ပူပန်နေကြတယ်လို့သိရပါတယ်။ကလေးငယ်လေးအပါဝင်ပုံပါမိသားစုဝင်၃ဦးကိုတော့တနေရာမှာတွေ့မြင်ခဲ့သူရှိခဲ့ရင်3996493 9233ကိုဆက်သွယ်ပြောဆိုအကူအညီပေးလို့ရတယ်လို့ဆိုပါတယ်ဆက်လက်ပြီးတော့လှိုင်းတရားမျိုးနယ်မှာဝမ်းပြတ်ဝမ်းလျှောဖြစ်ပွားမှုပျောက်ကင်းခြင်းမရှိသေးပဲတည်ဆုံးသူတွေများပြားလာတဲ့အကြောင်းဖော်ပြပေးပါမယ်။ရှမ်းဝန်တိုင်းလှိုင်းတရားမျိုးနယ်မှာတော့ဝမ်းပြတ်ဝမ်းလျှောရောဂါဖြစ်ပွားပြီးတော့လူတည်ဆုံးမှုတွေဖြစ်ပေါ်နေတဲ့အကြောင်းကူညီပေးနေတဲ့ပရဟိတအဖွဲ့ထံကသိရပါတယ်။2024ခုနှစ်ဇန်နဝါရီလကစလို့လှိုင်းတရားမျိုးနယ်မှာဝမ်းပြတ်ဝမ်းလျှောရောဂါဖြစ်ပွားတာဖြစ်ပြီးလက်ရှိချိန်ထိပျောက်ကင်းတာမရှိသေးပဲအဲ့ဒီရောဂါကြောင့်တည်ဆုံးသူ20ခန့်တည်းရှိလာတဲ့အကြောင်းမြစ်တာမြိုင်ပရဟိတလူမှုကူညီအသင်းကွယ်လေးကနေဦးစော်လေးကဆိုပါတယ်လွန်ခဲ့တဲ့2လလောက်တည်းကဖြစ်နေတာကျွန်တော်တို့အကူအညီပို့ဆောင်ပေးလိုက်တဲ့လူနာ5ဦးမှဆိုရင်3ဦးလောက်ဆုံးတယ်ယောဂအခန်းရှိတာလည်းပါတယ်ယောဂအခန်းရှိတဲ့သူတွေကအသက်ကြီးတဲ့သူတွေဆိုရင်သေဆုံးတာများတယ်လို့တကောင်းကဆိုပါတယ်ဒါအပြင်နှိုင်းတရားမျိုးနယ်တွင်လူရည်ထူထပ်ပြီးအဆောင်တွေများပြားတဲ့အပြင်တကွေအတန့်ရှင်းမှုကအားနေတာအစားအသောက်မတန့်ရှင်းတာတွေကြောင့်အခုလိုဝမ်းယောဂကူးစက်မှုဆိုးရတာဖြစ်နိုင်တဲ့အကြောင်းတကောင်းကရှင်းပြပါတယ်လက်ရှိလှိုင်းနာရမျိုးနယ်အတွက်14ရက်ကွာ18ရက်ကွာ19ရက်ကွာအရှိပရံပင်လုံးစီရိုးကြီးရိုးလီစတဲ့ရက်ကွက်တွေအပါဝင်ရက်ကွက်အများစုကတော့ဝမ်းပြတ်ဝမ်းလျှော်ယောဂဖြစ်ပွားနေတာဖြစ်ကြောင်းဒေသခံတွေကဆိုပါတယ်အဖြစ်များတာကတော့ရိုးကြီးရိုးလီဘက်တွေမှာဖြစ်များတယ်ရက်ကွက်တိုင်းမှာဝမ်းယောဂဖြစ်နေတဲ့သူ2ဦး3ဦးကတော့ရှိနေတယ်ဝမ်းယောဂဖြစ်တယ်ဆိုပြီးကြီးညာတာရှိပေမဲ့ဝမ်းယောဂဖြစ်တာကနေကာကွယ်နိုင်အောင်ကန့်သက်ထားတဲ့အရာတွေတော့မရှိသေးဘူးလို့ရိုးကြီးရက်ွက်နေပြည်သူကဆိုပါတယ်အခုနှစ်ဇူလိုင်လဆန်ပိုက်ကစလို့ရန်ကုန်တိုင်းအတွင်းနှိုင်းသာယာတာကေတာဒေါ်ပုံသင်ငန်းကျော်ရှိပြီးသားဒကုံစိတ်ကန်စတဲ့မြို့နယ်တွေမှာဝမ်းပြဝမ်းလျှော်ယောဂဖြစ်ပွားလျက်ရှိတဲ့အကြောင်းရန်ကုန်မြို့ကန်ပရိုက်တာတရင်ထံကသိရပါတယ်တချို့ကြတော့လေဆေးကန်းကိုမသွားကြဘဲနှိစက်ရာဆေးဆိုင်ကနေဆေးကိုအလွယ်တကူသွားကြတာတွေရှိတယ်လုံးဝမရတော့ဘူးဆိုမှရောက်လာကြတယ်အဲ့ဒီအချိန်မှာ pressure ကအရန်ကျနေပြီဘလို့မှမရတော့အသက်ဆုံးရှုံးတာတွေတည်းရှိပါတယ်လို့ရန်ကုန်မြို့ကရှောင်းရင်တူကဆိုပါတယ်ဒါအပြင်ဝမ်းပြဝမ်းလျှော်ယောဂကြောင့်နေ့စဉ်ဆေးကန်းကိုလာပြတဲ့လူနာဟာအနည်းဆုံး20ကနေ30ခန့်ရှိနေတဲ့အတွက်ဒီယောဂဖြစ်ပွားရင်မပေါ်စားသင့်ဘူးလို့၎င်းကဆိုပါတယ်လိုက်တိုင်းမြို့နယ်ရဲ့အရှိပိုင်းရက်ွက်တွေမှာတော့ပြီးခဲ့တဲ့လတုန်းကလက်တုပ်တယ်တွေမဖွင့်ရဘူးဆိုပြီးကန့်သက်ထားတာမျိုးတွေရှိတယ်ကျွန်တော်တို့ဗန်မာတော့ဝမ်းယောဂနဲ့ပတ်သက်ပြီးကြီးညာတာမျိုးပဲရှိသေးတယ်ကန့်သက်ထားတာမျိုးတော့မရှိသေးပါဘူးလို့19ရက်ွက်ကပြည်သူကဆိုပါတယ်ရောင်တိုင်းအတွင်းမှာဝမ်းပြဝမ်းလျှော်ယောဂမဖြစ်ပွားစေဖို့နဲ့ကိုယ်ဆက်ပြန့်နှံ့မှုမဖြစ်စေဖို့အတွက်ကာကွယ်ထိန်းချုပ်နိုင်ဖို့မြို့နယ်မှာရှိတဲ့တောက်သောရေတွေကိုကလိုရင်းဆေးခတ်တာယောဂကူးစက်မှုဟန်တာနိုင်ရင်ကွန်တက်ထရီမန့်တိုက်ကျွေးခြင်းတွေဆောင်ရွက်နေတယ်လို့စစ်ကောင်စီလက်အောက်ခံကြားမရေးဝန်ကြီးဌာနကဩဂုတ်23ရက်မှာထုတ်ပြန်ထားပေမဲ့လက်ရှိချိန်ဒီဝမ်းပြတ်ဝမ်းလျှော်ယောဂဖြစ်ပွားနေစေဖြစ်တယ်လို့လည်းသိရပါပါတယ်ရှင်ဆက်လက်ပြီးတော့ခိုကန်ဖူးကတ်သွားတဲ့လိုင်းကားပေါ်မှာအမျိုးသမီးတဲဦးမမျော်လင့်မဲ့ကလေးမိွားတဲ့အကြောင်းဖော်ပြပေးပါမယ်ခေါ်ခရံကနေဖူးကတ်ကိုသွားတဲ့လမ်းကားပေါ်မှာစီးနေလိုက်ပါတဲ့အမျိုးသမီးတဦးကတော့လမ်းကြီးမှာတဲ့မှတ်ထက်မှတ်ပဲချစ်စရာသမီးငယ်လေးတဦးကိုမူဖာခဲ့ပါတယ်။ဒါဟာသူမအတွက်လေးရမြောက်ကလေးဖြစ်ပြီးတော့ဒီကလေးကိုကိုယ်ဝန်ဆောင်နေရတဲ့အကြောင်းသူကိုယ်တိုင်မသိခဲ့တဲ့ပြင်ကိုယ်ဝန်နဲ့ပတ်သက်တဲ့ဂရုစိုက်မှုတွေဘာတစ်ခုမှမလုပ်ခဲ့ဘူးလို့အဆိုပါအမျိုးသမီးကဆိုပါတယ်။ဖြစ်စဉ်ကတော့ဒီနေ့မနက်၈နာရီမှာသူမဟာအလို့ကိစ္စနဲ့ခေါ်ခရံဖူးကတ်လမ်းကားကိုစီးလာရင်းနဲ့လမ်းကြီးမှာအပေါ်သွားခြင်းလို့တိုင်းလွတ်သွားနေစဉ်မှာဘိုက်အရန်နာလာတာဖြစ်တယ်။ကံကောင်းစွာနဲ့ကားပေါ်မှာသူနာပြို့အမျိုးသမီးတူပါလာပြီးတော့သူမကိုယ်တိုင်ကလေးမွေးပေးခဲ့တာဖြစ်တယ်လို့သိရပါတယ်။ပတ်ချုံနာနာဆေးရုံကတော့ကျမ်းမာရေးဝန်ထမ်းတွေနဲ့အတူတူကေဆေးအဖွဲ့ကမိခင်နဲ့မွေးကင်းစာကလေးငယ်ကိုဆေးရုံကိုပို့ဆောင်ပေးခဲ့ပါတယ်။လက်ရှိချိန်မှာတော့မိခင်ရောကလေးငယ်ပါကျန်းကျန်းမာမာရှိနေတယ်လို့လည်းသိရပါတယ်။
ဆက်လက်ပြီးတော့နေပြည်တော်မှာကားကိုယ်တော်နဲ့ရက်ထားတဲ့ EV ကမီးလောင်တဲ့အကြောင်းဖော်ပြပေးပါမယ်။၈ရက်၉လ၂၀၂၄ရက်နေ့က9:00နာရီကနေပြည်တော်ဥတ္တရသီရိမြို့နယ်မှာရှိတဲ့ကိုယ်တော်တခုမှာရက်ထားတဲ့ EV ကတစီမီးလောင်မှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။အဆိုပါမီးလောင်မှုစတင်တဲ့အကြောင်းရင်းနဲ့ကားမျိုးစားကိုမီးတပ်ဖွဲ့ကမထုတ်ရပြန်ရဲဘူးလို့သိရပါတယ်။အခုနောက်ပိုင်းမြန်မာပြည်ထဲရောက်လာတဲ့ EV ကတွေမကြာခဏမီးလောင်ကျမှုဖြစ်ပေါ်နေပါတယ်။လက်တလုံးမြန်မာပြည်ထဲမှာ EV ကအစီအရင်2000လေးပါရောက်ရှိနေပြီလို့လည်းသိရပါတယ်။ဆက်လက်ပြီးတော့ရန်ကုန်မှာရှိတဲ့အသင်းအဖွဲ့ကားတွေကိုစစ်ဆေးမှုတွေပြုလုပ်တော့မယ်အကြောင်းဖော်ပြပေးပါမယ်။ရန်ကုန်မှာရှိတဲ့လူမှုကွန်ရက်ပရဟိတအသင်းအဖွဲ့ရဲ့ကားတွေကိုစစ်ကောင်စီကစစ်ဆေးမှုတွေပြုလုပ်ပြီးကန့်သတ်ချက်တွေတိုးထားတယ်လို့သိရပါတယ်။အဆိုပါအသင်းအဖွဲ့ကားတွေမှာအသင်းအဖွဲ့ရဲ့မှတ်ပုံတင်လိုင်းစင်တူညီဝတ်စုံအသင်းငယ်ပတ်သက်တဲ့စာရေးစာတမ်းတွေတဘာတည်းရှူလာမှာဖြစ်ပြီးတော့ဒီသတ်မှတ်ချက်တင်ပါမလာရင်တော့ရင်ကိုပါတင်ဆက်ပြီးအသင်းအဖွဲ့ကိုလိုင်းစင်ပယ်ပြတ်ချက်တွေလုပ်တော့မယ်လို့လူမှုကွန်ရက်အသင်းတွေစီကသိရပါတယ်။ဘာလို့အခုနောက်ပိုင်းအစစ်စေးလုံနေတာလဲတော့မသိဘူး license စစ်လိုက်တရားဝင်မှတ်ပုံတင်ထားတဲ့အသင်းဟုံးကိုရင်းစည်းကန်လမ်းစည်းကန်နေလဲမေးလို့မေးရင်းမောင်း license မှာပြခိုင်းတာတွေပါလုံနေတာလို့လူမှုကေစေးအသင်းဖွဲ့ဝင်တယောက်ကဆိုပါတယ်လူမှုကွန်ရက်ရဲ့အသင်းဖွဲ့ရဲ့ကားတွေကိုမြို့ရင်းသာမကဘဲနဲ့မြို့ပြင်ရန်ကုန်စီမံတာယာနဲ့မိတ်ပြင်ပါတွေမှာပုံမှန်စစ်စေးနေတဲ့အတွက်မြို့ပြင်ကလူနာဒါမှမဟုတ်အရေးပေါ်ပို့ဆောင်ပေးမဲ့သူဓာတ်ပေါ်တွေကိုသွားရောက်ယူဆောင်ပို့ဆောင်ဖို့အခက်အခဲတွေရှိလာတယ်လို့သိရပါတယ်ရင်းစိမ်မြို့နယ်ကနိုင်ကွန်ရက်မှုအဖွဲ့ဝင်တယောက်ကတော့မြို့ရင်းမှာစစ်တာကနည်းနည်းတော်သေးတယ်ရင်းနေရတွေကစစ်တာများတယ်တခုခုလိုတာရှိရင်လည်းညှိလိုက်ရင်ရတယ်မျိုးပြင်ကြတော့စစ်သားတွေကိုယ်တိုင်စစ်တာတခုခုလိုလိုတောင်းမှရင်လည်းမရဘူးအဲ့လိုဆိုတော့မောင်းတဲ့သူတွေကမျိုးပြင်သွားရမယ်ဆိုရင်မသွားချင်ကြတော့ဘူးလို့ဆိုပါတယ်။2021ခုနှစ်နောက်ပိုင်းကစတော့ရန်ကုန်တိုင်းမှာရှိတဲ့လူမှုရေးပရဟိတအသင်းအဖွဲ့အားလုံးအများဆုံးမှတ်ပုံတင်ကြဖို့နဲ့လမ်းစင်မဲ့လူနာတင်ကားတွေအသုံးမပြုဖို့စစ်ကောင်စီကမျိုးနယ်အလိုက်အကြောင်းကြားစာတွေဖြန့်ဝေခဲ့ပါတယ်။ဆလာပြီးတော့ဘရာဇီးအမေဆုံးတော်မှာစံချိန်တင်မိုးကောင်ပြီးတော့ရေပြတ်တဲ့အကြောင်းပေါ်ပြပေးပါမယ်။ဘရာဇီးနိုင်ငံမှာစံချိန်တင်မိုးကောင်ပြီးတဲ့နောက်အမေဆုံးမိုးတက်တော်ကိုဖြတ်တန်းစီစဉ်နေတဲ့မြစ်တွေမှာရေထဲလိုအဲ့ဒီနေရာမှာနေထိုင်တဲ့ဟီဘေးရီညိုလူမျိုးတွေမကြုံမှုတဲ့စိတ်ကောမှုတွေရင်ဆိုင်ခဲ့ရပါတယ်။မြစ်ချောင်းတွေကသွာလာဖို့ခက်ခဲလာပြီးတော့ရေသွုံးဖို့အလွန်ညစ်ပတ်လာတာနဲ့အများမြစ်ကမ်းပေါ်မှာနေထိုင်ကြတဲ့မျိုးပလာကြီးလက်နေပြည်သူများပြားကတော့ပြင်ပကတောက်သုံးရေကိုမိကိုအားထားနေရပါတယ်။အထူးသဖြင့်တက်ကြီးရော့အိုတွေရီရဖို့လမ်းပေါ်လျှောက်ဖို့လိုနေလို့ရုံးကန်ခဲ့ရတယ်လို့ဒေတာကန်ဖရန်စစ်ကဒက်ကာရက်ကပြောပါတယ်။ဟီဘေးရင်ညို့လူမျိုးတွေကတော့များသောအားဖြင့်မြစ်တွေကရေကိုဓာတ်ရိုက်ရာကိုချိတ်ဆက်ထားတဲ့စနစ်တွေရှိပါတယ်။ဒါပေမဲ့ရေမျက်နှာပြင်တိတိတသာကျဆင်းသွားတဲ့အချိန်မှာထောက်ပံ့ရေးနည်းလမ်းတွေပြတ်ကုန်တာပါ။အခုတော့ဒေတာကန်တွေဟာတောက်သုံးရေးအတွက်အစိုးရမဟုတ်တဲ့အဖွဲ့အစည်းနဲ့ပြည်နယ်အစိုးရကိုမိကိုအားထားနေပါတယ်။အမေဇုန်မြို့ပေါ်ကမြစ်တွေအလုံးတပိုင်းဝင်အဆင့်အောက်တွေရေမျက်နှာပြင်ကျဆင်းသွားနိုင်တယ်လို့ဘရာဇီးဘူမိပေဒဝန်ဆောင်မှု STB ကမကြသေးမီရပ်ပိုင်းတွေကသတိပေးပါတယ်။တော်မီတွေလောင်နေတဲ့ဘရာဇီးမှာရင်းနှဲပါတာကြောင့်ဘရာဇီးနိုင်ငံရဲ့နံပါတ်1စန်စဘာဆိုင်ပြိုတဲ့နေရာဖြစ်တဲ့မာဒိုကရော့ဆိုလိုအလဲပိုင်းအနောက်လဲပိုင်းပြည်နယ်တွေမှာပဲပိဆက်နဲ့ပြောင်းတွေမဟုတ်ဘူးပါထိခိုက်စေခဲ့ပါတယ်။